ကျွန်တော်ဘာကြလို့ကရပြီတောင်းနေလောက်ကြပါဆိုင်ကနစီဆိုင်နဲ့ဝင်လာပါတယ်နောက်တော့ဆိုင်ကနစီကအဲ့ကံနေရပြီးတော့စကားပြောပါတယ်အဲ့မှာရှေ့ကဝင်တဲ့ဆိုင်ကကောင်းနေတယ်သူတို့တိုင်နေပြီးတော့တယောက်ကကျွန်တော်တို့ပန်းနဲ့ဟိုရောက်လာပါတယ်ရောက်လာပြီးတော့သူကတာဝန်ကြားကြီးချက်ကို သူတို့နဲ့ပူပေါင်းမှုဖယ်ပေးမှုပြောပါတယ်သူတို့ဖြတ်သိမ်းမယ်ပေါ့ဖယ်ပေးဆိုတဲ့သဘောနဲ့အဲ့လိုပြောတာပြောတာပါအဲ့ချိန်မှာပါဂျီရိုကထွက်သွားပါတယ်အဲ့မှာကြီးကျက်တဲ့စကားပြောပြီးတော့ကြီးကျက်ကလည်းပူပေါင်းမှုပြောပါတယ် ကြီးကျက်ကကျွန်တော်တို့လည်းပြည်သူပါပဲဘာကူညီပေးရမလို့ဘာလိုအဲ့လိုတော့မေးပါတယ်အဲ့လိုမေးတာဦးမရပဲနဲ့သူကသူ့လူတွေကိုသွားပြီးတော့ရပြီလောက်တော့လို့ပေါ်ပြောတယ်အဲ့လိုပြောတဲ့အချိန်မှာဦးဆိုင်ကတော့နောက်ကောင်တွေကပစိုးတဲ့နေဓာတ်ကြီးထုတ်ပြီးကျွန်တော်တို့ပန့်တယ်လာပြီးတော့ရိုက်ပါ တော့အဲ့လိုနဘူပဲသူတို့ဆိုင်ကြီးကိုအပြင်ထုတ်ပြီးတော့အစင်းစင်းစောင့်နေပါတယ်။သူတို့တွိုင်းနှစ်ပတ်ကိုလည်းပြည့်သေးတယ်ဆိုတော့ပလင်းနှလုံးဒါပေမဲ့သူကမီးမဆွဲဘဲနဲ့ဒီတိုင်းပဲပလင်းကွဲသွားတယ်။ပလင်းကွဲသွားပါတယ်။သူကလုံရင်းနဲ့ပြေးကြပါတယ်လောက်ပြီးတော့တောက်ချောက်လုပ်ပြီးတော့ဘာလို့ထွက်သွားတဲ့အချိန်မှာတောင်းကြကြီးကျက်နဲ့ပန်းမန်းတွေကမီးပြောင်းကိုညှင်းတက်ပါတယ်။